ဦးချမ်းလို့ချင်းမြမမျိုးသားတိုင်းနှစ်ချိုက်စွာဆွေးမြေးဝစ်စင်လာတာနှစ်ပေါင်း90တိုင်ပါတော့မယ်တစိတ်ခွဲလုံးဝမရှိတဲ့ဦးချမ်းလို့ချင်း7 ni ပြည်သက်များမင်္ဂလာပါခင်ဗျာကျွန်တော်အရင်တုန်းကအိတ်မပြောတဲ့အကြောင်းပြောခဲ့ပူပါတယ်အဲ့ဒီမှာကျွန်တော်တို့အရေးပြရတဲ့အကြောင်းတွေကိုတော်တော်များများပြောခဲ့ပြီးဖြစ်တဲ့တို့ကြောင့်ဒီနေ့ကျွန်တော်ဆွေးနွေးပြောကြမယ့်အကြောင်းအရာကတော့အိတ်ဆေးမပါဘဲနဲ့အိပ်ပျော်စေတဲ့နည်းပေါ့နော်အဲ့ဒါကိုကျွန်တော်တို့ sleep hygiene လို့ခေါ်ပါတယ်နော်ဒါဆီယံအောင်နေတော်တော်များများလဲဒါသုံးနေကြပါတယ်ဒါပေမဲ့လူနာတွေကတော့အဲ့ဒါသုံးအောင်မသိဘူးဖြစ်နေတာပေါ့နော်အဲ့ဒါလူနာတွေကဘယ်လိုဖြစ်အိပ်မပျော်လို့ရှိရင်အိပ်ဆေးလေးသွားတောင်းတယ်အိပ်ဆေးလေးကျင်းလာသွားအိပ်ဆေးလေးမြားပေးပါဆိုရဲသရှင်အောင်ပေါ်လာတယ်ဟိုတုန်းကဆိုလို့ကျွန်တော်တို့အိပ်ရီမပျော်တော့ညများဆိုရဲသရှင်တွေကအမြဲတမ်းနာမည်ကြီးခဲ့တယ်နော်အဲ့ဒါအတွေးအမြင်တွေနဲ့သူအတွေးတွေလွင့်နေတာဒီသရှင်လေးရောက်နော်အဲ့တော့အိပ်မပျော်တဲ့ကြောင်လူတွေတော်တော်များများဟာအေးပြက်တဲ့ဝေဒနာတွေခံစားရတာပေါ့နော်အိတ်မပြောဘူးအဲ့တော့အိတ်မပြောဘူးဆိုတာဘယ်လိုပြောမလဲဆိုလို့ရှိရင်တော်တော်တာမန်အားဖြင့်တော်တော်ကြိလိုက်မယ်ခလေးငယ်လေးတွေမွေးစားလေးတွေမွေးလာတယ်တော်တော်အိတ်တာနေ့နဲ့ညနဲ့မှားတယ်လို့ပြောကြတာမနေ့ပိုင်းမှာသူက7နာရီလောက်အိတ်တယ်ညဘက်မှာလည်း7နာရီလောက်အိတ်တယ်သူတို့နိုးချိန်ကြည့်လိုက်ရင်9နာရီ6နာရီလောက်ပဲရှိတယ်နိုးဆိုလည်းအိတ်နေတာပဲနောက်ဒါခလေးငယ်ငယ်ကာလမှာအရန်ကိုအိတ်တယ်အဲ့ဒါသဘာဝအတိုင်းပဲပုံမှန်အိတ်တာတပိပိနဲ့တစ်နှစ်လောက်နှစ်နှစ်လောက်ကြာတော့အိတ်ချိန်ပြောင်းသွားတယ်သူတို့10နာရီ17နာရီလောက်ပဲအိတ်တော်တယ်တနေ့ကုန်မှနောက်အိတ်တယ်ပေါ့နောက်ကြီးလာတဲ့ခါကျတော့တဖြည်းဖြည်းအသက်60 65ကျတော့ကျွန်တော်တက်ကြီးကောင်းချလို့ခေါ်တယ်တုံးကနေအိတ်တာပဲအိတ်ရပေါ်လှည့်လိုက်တာနဲ့နော်တော်တော်များများအိတ်ကြတယ်အိတ်ချိန်တော့နည်းသွားတယ်သူတို့က6နာရီ9နာရီလောက်ပဲအိတ်တော်တယ်နောက်အိတ်ချိန်တွေနည်းသွားအခုတော်တော်များများမေးလိုက်ရင်7နာရီအိတ်တယ်လို့ရှိသလားဆို7နာရီအိတ်တယ်လို့အင်မတန်နည်းပါတယ်အလုပ်တွေသွားနေကြတယ်အိမ်ပြန်လာလို့ရှိရင်တခြားလူတွေကဆက်သေးတယ်ကျူရှင်တက်ရတယ်ဘာညာတယ်လီဖုန်းပို့ရတယ် TV ကြည့်ရတယ်နဲ့သူတို့အိတ်ရဝင်ကြ10နာရီမှမဟုတ်ဘူး17နာရီ12နာရီမှအိတ်တယ်မနေ့6နာရီ9နာရီထားတယ်အဲ့ဒီတော့17နာရီအိတ်တယ်ဆိုရင်ပဲ6နာရီထားရင်6နာရီလောက်ဆိုရင်မစိုးဘူးပေါ့အဲ့တော့လူတစ်ယောက်အမေရိကန်နိုင်ငံမှာကျွန်တော်တို့သူ့စေတနာတစ်ခုလုပ်ခဲ့ဘူးတယ်အဲ့ဒီသူ့စေတနာလူပေါင်း 1.1 သန်းဆိုတော့ကျွန်တော်တို့နော်တသိန်းကျော်ကိုကျွန်တော်တို့လိုက်ပြီးတော့သူ့စေတနာလုပ်ထားတာအဲ့ဒီထဲမှာ9နာရီအထိအိတ်ဆက်တဲ့လူတွေဟာတဲ့သေနှုန်းအ ਨੇ ဆုံးပဲသူသေသွားတဲ့ဟာတွေကိုလိုက်ကြည့်တာအဲ့တော့6နာရီအောက်6နာရီတော့မပြည့်ဘူးเนาะ3နာရီခွဲ4နာရီလောက်အိတ်တဲ့လူတွေကသေနှုန်းအများဆုံးပဲပြီးတော့9နာရီတဲ့8နာရီတဲ့ပိုအိတ်တဲ့လူတွေအရန်အိတ်တဲ့လူတွေကလည်းသေနှုန်းများသေးတယ်ဒါမှမဟုတ်အိတ်ပုံကြီးတဲ့လူတွေကလည်းပိုပြီးသေနိုင်တယ်လို့ပြောတာเนาะအဲ့တော့ဆိုတော့ကကျွန်တော်တို့တာမန်လူတယောက်ကျမ်းပါစေဖို့အတွက်အနည်းဆုံးတော့9နာရီတော့အိပ်ဖို့လိုတယ်ကျွန်တော်6နာရီမလောက်ဘူးဆိုတာကျွန်တော်ပြောတာเนาะအဲ့တော့လူတွေကဘာဖြစ်6နာရီအဲ့တော့3တသမအမျိုးသမီးတွေမှာ3နာရီခွဲအဲအောက်အိပ်တဲ့လူတွေအမျိုးသားတွေမှာ4နာရီရောက်အိပ်တဲ့လူတွေကခုနပြောလို့ပေါ့သူ့တည်တနာတွေးရှိချက်အရသေနှုန်းအများဆုံးလူတွေဖြစ်နေကြတယ်เนาะအဲ့တော့ကျွန်တော်တို့တာမန်ကျမ်းပါဖို့သေနှုန်းတွေညော့သွားဖို့အတွက်က9နာရီတော့အိပ်ဆက်နာနေဖို့လိုတယ်တော့အိတ်ဆက်နားနေမှုဆိုတာမှလူတွေဘာလို့အိတ်မပြော်လဲစဉ်းစားရင်တော့အမျိုးမျိုးဖြစ်နေတာပေါ့ဗျာယောဂါတွေရှိလို့ခြေရောက်တွေနာနေလို့ဒူးတွေနာနေလို့ဆင်တုပ်ဝေးဖြစ်လို့ဟလာအဲဒါမျိုးတွေတော့ဖျားလို့နာလို့အပြင်ကိုပန်းနာရင်ကြယောဂါထားလို့နှလုံးယောဂါရှိလို့လှဲအိတ်လို့မရဘူးထောင်နေရတယ်ဒါတွေကယောဂါတွေကြောင့်ဖြစ်နေတဲ့အိတ်မပြော်ခြင်းပြီးတော့မှတခါကျွန်တော်တို့ဒီပတ်ဝန်းကျင်အခြေအနေကြောင့်လည်းကျွန်တော်တို့ဖြစ်နိုင်သေးတယ်စူညံတန်တွေမနေ့ဆော်ကြီးခါတဲ့တရားခွေတွေဖွင့်တာတွေတော့တော့အော်လန်နေနဲ့အကြာကြီးကတည်းကစူညံတဲ့အသံတွေပေါ့ဗျာညညအထိလဲတော်တော်နဲ့ဆက်နိုင်နေမသိမ့်ဘူးเนาะအဲ့လိုမျိုးတွေကြောင့်လဲကျွန်တော်ဖြစ်နိုင်တယ်အလင်းရောင်တွေအရန်လင်းထိန်နေရင်လဲကျွန်တော်အိတ်မပြောတာတွေရှိတယ်အဲ့ဒါအောင်ကျွန်တော်တို့ကအိတ်ရမယ်ဆိုလို့ရှိရင်ကျွန်တော်ကဒါတွေကမှောင်တဲ့နေရာလေးတွေအလင်းဖြုတ်ဖြုတ်လေးရှိတဲ့နေရာမျိုးတွေကြမှာအိတ်ပျော်စေတယ်တော့အိတ်မပျော်တဲ့အကြောင်းတွေကျွန်တော်အရင်တစ်ခေါက်တည်းကပြောပြီးရတဲ့ကြောင်းအခုအိတ်မပျော်တဲ့အခါမှာအိတ်ဆေးမပါဘဲနဲ့ဘယ်လိုအိတ်မလဲတော့အိတ်ဆေးဆိုတာကအိတ်စီတာမှန်ပါတယ်တော့လူတယောက်အိတ်မပျော်ခြင်းဆိုတာကိုကျွန်တော်တို့ကတပတ်မှာ3ရက်လောက်เนาะညဥ်ရံသကောင်ရံမိုးတောက်ရံเนาะတယံရံမှာနိုးနေတယ်ဆိုလို့ရှိရင်ကျွန်တော်ကဒါအိတ်မပျော်ဘူးလို့ကျွန်တော်သတ်မှတ်တယ်ဆိုတော့ကညဥ်ရံဆိုတော့က7နာရီအထိပေါ့ဗျာသကောင်ရံဆိုတော့7နာရီနဲ့17နာရီနဲ့12ချက်ရှားပေါ့ဗျာပြီးတော့မှမိုးတောက်ရံဆိုတော့3နာရီ4နာရီ5နာရီမနေ့ပိုင်းပေါ့ဗျာအဲ့တော့တယံရံမှာတော်တော်နဲ့အိတ်လို့မရဘူးအိတ်ရခက်နေတယ်ညဥ်ရံမှာဒါဆိုလဲကျွန်တော်အိတ်မပျော်တယ်မှာပါတယ်တို့မရှင်နဲ့သကောင်ရံမှာနိုးပြီးတော့မှမနေ့4နာရီလောက်မှ5နာရီလောက်မှတို့မ7နာရီလောက်မှပြန်အိပ်သွားတယ်ဆိုလဲအိပ်မပြောတဲ့အချိန်မှာပါတယ်တောက်လျှောက်အိပ်ရင်လည်းမနေ့စောကြီး3နာရီနိုးဝင်ပြီးပြန်အိပ်လို့မရဘူးဆိုရင်လည်းဒါအိပ်မပြောတဲ့အချိန်မှာပါတယ်အဲ့လိုမျိုးအိပ်မပြောတာတပတ်ကို3ရက်ဇက်တိုက်ဖြစ်ပြီးတော့3လဇက်တိုက်ဖြစ်ပြီးဆိုရင်တော့ဆေးဝါးကုသဖို့တော့လိုလာပြီး
တရက်တလေအိတ်မပြောတာတော့ဘလူးမဆိုးအိတ်မပြောဖြစ်နိုင်တယ်ကျွန်တော်တို့လည်းဖြစ်နိုင်တယ်ဘာလို့ဆိုပင်မနွမ်းနေတာတွေရယ်အာယုံဆိုက်ရတာတွေရယ်တော့ဖြစ်စိတ်ဖြီးစည်းတာတွေရယ်စိတ်အာယုံတွေအများများတာတွေရယ်နော်ဒါတွေကြောင့်ကျွန်တော်တို့ရံဖာရခါမှာအိတ်မပြောတတ်ပါဘူးအဲ့ခါကျရင်တော့လူကအေးဆေးတောက်တာပြဿနာမရှိဘူးဒါပေမဲ့အေးဆေးကိုနေ့စဉ်နေ့စဉ်တောက်လာတယ်ဆိုရင်တော့အေးဆေးရဲ့ကိုယ်နာရမကောင်းတဲ့အာနိသင်တွေပါလာပြီးဘေးအတွက်ဆိုးကျိုးတွေပါလာပြီးအေးဆေးဟာပထမတောက်တော့ဟုတ်ပြီဒိုင်ယာစီပန်တောက်ရတယ်ဆိုရပါဘူး5တော့မရဘူးတိုးတောက်ရတယ်10 15 20အဲ့လိုတောက်ရတယ်လူရှိလာတယ်အခုတော့ဒိုင်ယာစီပန်ရှာမရတဲ့ခါကျတော့အယ်ပရာဇိုလန်နော်လူတွေတောက်ကြတယ်အယ်ပရာဇိုလန်တောက်တောက်တောက်တူလာတယ်ရှိတတ်တယ်ပေါ့အေးဆေးရဲ့သဘာဝကအေးဆေးတာမှန်ပေမဲ့ကြာကြာတောက်ရင်ဆွေးလန်းတယ်ပြီးတော့တခါဆေးကိုတိုးတူတောက်ရတယ်နော်အဲ့လိုမျိုးတွေကျွန်တော်ဖြစ်လာခါကျတော့မလိုလားအပ်တဲ့အာနိသင်တွေပေါ့ဗျာတိတ်ရထားလိုက်ရင်မိုက်ခနဲ့မူတာတွေသွေးပေါင်ရုပ်တရက်ကျတာတွေအဲ့လိုမျိုးတွေဖြစ်လာတဲ့ကြောင့်အိတ်ဆေးစီလူတွေကပထမအိတ်မပြောရင်အိတ်ဆေးကပထမဦးစားပေးမဟုတ်ပါဘူးအဲ့တော့ဆရာဝန်တို့တိုင်မရမယ့်အချိန်တွေကျွန်တော်ပြောပြီးဇက်တိုက်တစ်ပတ်ကို3ရက်ဖြစ်နေတယ်3လလောက်ဇက်တိုက်ဖြစ်နေတော့ဆရာဝန်တွေတိုင်မပါပထမအဦးဆုံးဆရာဝန်က sleep hygiene ဆိုတဲ့အိတ်ပုံအိတ်နီးလေးတွေသူပြောပြပါလိမ့်မယ်အဲ့ဒီမှာဘာတွေပါလဲဆိုလို့ရှိရင်ခုနပြောလို့ပေါ့ပရဏာယောဂပရိယရှိတဲ့ဒုနာပေါင်တာခုနပြောတဲ့ဟိုကျွန်တော်တို့တလုံးယောဂနင်းနေတော့အကုန်ကုရမှာပေါ့ပန်းနာရင်ကြက်ဖြစ်လို့ဟောက်တာတွေများလုံးလို့ညဟောင်းရင်းနဲ့အသက်ရှူရပ်သွားလို့ဒါတွေကတော့အရင်ကုရမှာပေါ့ဒါတွေမရှိဘူးတာမန်အားဖြင့်အိပ်မပြောတဲ့လူကိုကျွန်တော်က sleep hygiene ကျွန်တော်လုပ်ပေးတယ် sleep hygiene ဆိုတာကမှန်မှန်အိပ်ရဝင်မဲ့အကျင့်ကလေးပေါ့နော်မှန်မှန်အိပ်ရမယ်ဆိုတာဒီနေ့အိပ်ရတဲ့ကိုည10နာရီဝင်မယ်နေ့စဉ်နေ့စဉ်10နာရီဝင်ရမယ်မနေ့ထမှာ6နာရီထားမယ်သို့မဟုတ်9နာရီထားမယ်နေ့စဉ်နေ့စဉ်ပုံမှန်လေးတော့ကျွန်တော်တို့အဲ့လိုလုပ်ပြရမယ်ဒါကနံပါတ်1အိတ်ချိန်သတ်မှတ်ပေးတယ်နောက်နံပါတ်2ကဒီအိတ်ရာကိုကျွန်တော်ကအိတ်ဖို့အတွက်ပဲသုံးချရမယ်အိတ်ရာဆိုတာဟာတဲ့ကျွန်တော်တို့ဒါသူ့အိတ်ရာကိုကျွန်တော်အသေးပဲသတ်မှတ်တာအိတ်ဆက်နားနေဖို့နဲ့လင်ကိစ္စပေါ့နော်မျိုးသမီးမိသားစုလင်မယားမှာဒီနှစ်ခုပဲအတွက်ပဲအသုံးဝင်ပါတယ်တဲ့ကြံတာတွေကိုမလုပ်ပါနဲ့တဲ့အိတ်ရာတွေမှာသူကအိတ်ရာတွေကို laptop computer ကြီးယူလာအိတ်ရာတွေမှာအလုပ်လုပ်တယ်နော်အဲ့ရတဲ့မှာ television ထည့်ထားပြီးတော့ထိုင်ကြည့်တယ်အဲ့ရတဲ့မှာစာရေးတယ်ဆိုရင်တော့ဒါအဲ့ရ sleep hygiene နဲ့မပတ်သက်တော့ဘူးဘာကြောင့်လဲဆိုရှင်အဲ့ဒါပို့ပြီးတော့အိတ်မပြောတာဖြစ်စေတယ်ဒါကြောင့်ကျွန်တော်အဲ့ရသည် eight chains ပဲဖျက်ရမယ်အိတ်ဖို့အတွက်ပဲဖျက်ရမယ်နှိပ်စက်နားနေဖို့ပဲဖျက်ရမယ်နော်အဲ့တော့ eight chain အတွက်သတ်မှတ်ထားတဲ့အဲ့ရဖျက်ရမယ်ဒါကနံပါတ်နဲ့အဲ့ရကိုပြင်ဆင်တာမှုရလေးကစအေးမြနေရမယ်မှုရလေးက60 degree 69 degree အဲ့လောက်မှရှိနေလို့ရှင်ဒါ eight chains ပဲလေးဖြစ်နေပြီနော်လေကောင်းလေတက်လေရှိနေရမယ်အဲကွန်ပန်ကဖွင့်ထားလို့ရတယ်ဒါအိယာကိုပြင်ဆင်တာပေါ့အိယာမှာမှတ်တခါမီးရောင်မီးတွေထိန်လင်းနေလို့ပဲဖြစ်မလဲဟိုဘက်အိယာမီးတွေကအပေါ်ကနေမှန်ပေါက်ကနေဝင်နေရဆိုကို့အိယာကိုပြတ်တာတက်တော့ပဲအဲ့တော့အဲ့ဒီညမှာကျွန်တော်လိုက်ကာလေးတွေကာထားအလင်းရောင်ဝင်မဲ့အပေါက်ကလေးတွေလိုက်ကာကာထားနော်ဟိုတယ်တွေမှာကျွန်တော်ညအိပဲမှာလိုက်ကာတွေအကုန်လုံးပြည့်ပြီးတော့ကိုတိတ်ဆက်နားနေကို့အတွက်ပဲအမောင်ချထားတာအဲ့တော့မှောင်ချရင်လဲချတို့ဒီမျိုးမီးပိန်ပိန်လေးတိတိလေးထွန်ထားပြာရောင်လေးအစိမ်းရောင်လေးเนาะဒါလေးပိန်ပိန်လေးထွန်ထားလို့လည်းရတယ်။နောက်အတန်ပလန်နေကျွန်တော်တို့စုညာနေလို့မရဘူး။အပေါ်ဘက်ကဒုံလုံးတန်းနဲ့ဟိုဘက်ကအိအိစောင့်နေတယ်ဒီဘက်ကဘာလုပ်နေလဲ။အော်လော့စပီကာဖွင့်နေဆိုတော့ဒါတွေအကုန်လုံးကျွန်တော်အိရရဲ့ပတ်ဝန်းကျင်ကိုကျွန်တော်တို့ဒါဖန်တီးပေးတာပေါ့နော်။ကိုမှုရလေးရဲ့အပူချိန်ကအစလို့လေဝင်လေတက်ကအစလို့အလင်းရောင်ကအစလို့အတန်ပလန်ကအစလို့ပြီးတော့အိဆက်နားနေတာအိရအတွက်ပဲအသုံးချပါလို့ကျွန်တော်ပြောထားတယ်။မှန်မှန်ကန်ကန်အချိန်မှန်မှန်အိရဝင်ကိုပြောထားတယ်။အိမိတ်ခင်ချို့ရီကပြင်းထန်တဲ့လက်ကျင်ကနေလှုပ်တယ်။အဲ့ဒါလည်းပို့ပြီးတော့အိတ်ဆက်နားနေမှုကိုပို့ပြီးတော့နှောက်ရဖြစ်တယ်။ဒါအောင်ကျွန်တော်ကညနေပိုင်းလောက်မှာလက်ကျင်ကလှုပ်လို့ရပါတယ်။ 7 စီးလို့ရတယ်၊ကစားလို့ရတယ်၊ချင်းခတ်လို့ရတယ်။ဒါပေမဲ့အိတ်ချိန်နဲ့တော့အနည်းဆုံး2နာရီလောက်တော့ခွာလိုက်ပါ။အဲ့တော့အိတ်ခါနီးလောက်ရမယ်လက်ကျင်ကရှိတယ်။မအိတ်ခင်15မိနစ်မှာယောဂအိတ်ဆက်ဆိုင်လေးတွေကိုခန္ဓာစံအနည်းကတောင်တင်းတာတွေညော့နေသွားအောင်လှုပ်လို့ရတယ်။နိုင်နေလို့ရတယ်ဒါမိတ်ခင်15မိနစ်မှလောက်ရတယ်ကိစ္စအဲ့ရတယ်မှလောက်အောင်မဟုတ်ဘူးเนาะအဲ့ဒါမျိုးလေးကျွန်တော်ဆိုတာအိတ်ရဟာအိတ်ဖို့အတွက်ပဲဒီတော့ကြောင့်ကျွန်တော်ကလေ့ကျင့်ခန်းလုပ်ခြင်းရယ်15မိနစ်ကြိုပြီးတော့ယောဂလေ့ကျင့်ခန်းလေးတွေကိုကြွက်သားတွေတောင့်တင်းနေတာတွေကိုဖြေလျှော့တဲ့လေ့ကျင့်ခန်းတွေနိုင်နေတဲ့လေ့ကျင့်ခန်းလေးလုပ်လို့ရပါတယ်ပြီးတော့မှကျွန်တော်အစားအသောက်အိတ်ခဏီတဝါတစ်ပြည့်စားလို့မရပါဘူးတဝါတစ်စားပို့ပြီးတော့ဓာရီအစားမကြီးလေးလေးပွားပြီးတော့အိတ်ဆက်တာနေမှုအနောက်ရှက်ဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်ညနေတွေကစားထားမယ်ပြီးတော့နောက်ခါအိတ်ခန်ဒီညနေဘက်မှာရှောင်ရမယ့်ဟာတွေပေါ့နော်ရှောင်ရမယ့်ဆိုတော့ coffee လက်ဖက်ရည်လက်ဖက်သုံးနော်ဒါမျိုးတွေကျွန်တော်တို့စားနေမယ် caffeine နော် Coca-Cola ဒါတွေအများကြီးတောက်နေမယ်ဆိုရင်ကျွန်တော်တို့ကပို့ပြီးတော့လူတွေကိုလမ်းဆန်းစေတယ်ကွန်စားမယ်စိတ်လေးတောက်မယ်ဒါတွေလူတွေကိုကျွန်တော်ကလှုပ်ဆော်တဲ့အထက်မှာပါတဲ့အတွက်ကြောင့်ဒါတွေအကုန်လုံးကိုရှောင်ရမှာပေါ့နော်အဲ့ဒါညနေဘက်မှာနောက်တစ်ခုကနေခင်းမဲ့အိတ်ထားရင်ညဘက်ပဲအိတ်ပြုံမလဲဒါမျိုး sorry နေခင်းမဲ့
ကိုကျွန်တော်တရေအိတ်တည်းဆိုတာကလည်းခုနကသူ့ရဲ့ကျမ်းမာရေးအရာအလုတ်မှာခွင်မှာဘုဒ္ဓရီမောအလုတ်နားတဲ့အချိန်မှာတရေအိတ်လို့ရပါတယ်ဒါပေမဲ့တရေအိတ်တာကိုမိနစ်30နဲ့မပူပါသေးနဲ့တဲ့ပြော်ဒီတရေအိတ်ချင်းကိုညနေ3နာရီနောက်ပိုင်းမှာမလုတ်ပါနဲ့တဲ့နော်ကျွန်တော်တို့တရေအိတ်လို့ရတဲ့ဟာကနိုင်ဝက်တောက်တော့အိတ်လို့ရပါတယ်အလုတ်ထဲမှာပဲမှိမ့်မဲ့နေနေဇပွဲပေါ်မှာပဲထောက်ထောက်အဲပက်လက်ကထိုင်ပေါ်မှာပဲနာနာနိုင်ဝက်လောက်လောက်လုတ်လို့ရတယ်ဒါပေမဲ့အဲ့ဒီတရေအိတ်ချင်းကိုညနေ3နာရီနောက်ပိုင်းသွားမလုတ်ပါနဲ့လုတ်ရင်ဘုဒ္ဓအိတ်ဆက်ချင်းကိုနားနှောက်ရဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီအိတ်တဲ့အချိန်အစားအစားလေ့ကျင့်ခန်းဘဝဝင်ချင်းအနေထားနော်အဲ့တော့ဆေးဝါးတွေတော့မသုံးဘဲနဲ့အာယုံဆက်မယ်အိတ်ပြီဆိုဘာလုပ်ရမလဲဆိုရှင်အိတ်တဲ့ကျွန်တော်တို့အဲ့ sleep ritual လို့ခေါ်တယ်အိတ်ခံဤလေးမှာတရားဓမ္မလေးရွတ်တာသချင်းလေးတီတီတီဆိုတာမျိုးလေးတွေကပို့ပြီးတော့အိတ်ပျော်စေတယ်နော် music လေးကိုလည်းညံ့ညောင်းတာရတဲ့ဥစ္စာလေးတွေကိုဖွင့်ပေးထားခြင်းကခတ်တိုးတိုးလေးဖွင့်ပေးထားခြင်းအဖြစ်အဲ့လိုမျိုးကကျွန်တော်ပို့ပြီးအိတ်ပျော်စေတယ်ဒါကြောင့်ကျွန်တော်ကဟိုနေ sleep ritual လို့ခေါ်တဲ့ကြပြာလေးတွေရွတ်တာဒါလေးတွေကကျွန်တော်တို့ဒါအိတ်ပျော်စေတယ်အဲ့တော့ sleep ကျွန်တော် diary ထားအောင်မယ်လို့ပြောတယ်ဘာလို့ဆိုအိတ်တားရဲ့ကျွန်တော်တို့ကနေ့စဉ်မှတ်တမ်းလေးပေါ့ငါဒီနေ့10နာရီမှာအိတ်ရဝင်သွားတယ်အိတ်ပျော်တယ်သူကအိတ်မပျော်ဘူးမှတ်တယ်မနေ့6နာရီမတိုင်ခင်နိုးနေတယ်6နာရီထရတယ်တခုအဲ့ဒါလေးကိုနေ့စဉ်နေ့စဉ်နေ့စဉ်မှတ်သွားမယ်အဲ့တော့မှကျွန်တော်ကခုနပြောတဲ့လေ့ကျင့်တဲ့ပုံစံပေါ့နော်ကျွန်တော်တို့အကုန်လုံးအိတ်ရကိုလည်းပြင်ဆင်ပြီးပြီအစားအသောက်တွေလည်းကျွန်တော်တို့ဆင်ကျင်ပြီးပြီလေ့ကျင့်ခန်းလေးလည်းကျွန်တော်တို့ဘယ်လိုဘယ်လိုလုပ်ရမလဲတရိပ်တာလုပ်ပြီးဆိုရင်နောက်ထပ်နှစ်လလောက်မှငါ့ရဲ့အိတ်မွေပုံစံကဘယ်လိုဖြစ်သွားသလဲဆိုကိုပြန်မှတ်ထားတယ်အဲ့တော့တိုးတက်လာလားမတိုးတက်လားပြန်ကြည့်လို့ရတယ် sleep diary ကပထမလောက်ထားတဲ့တပတ်ကဟာနဲ့နောက်ဆုံးနှစ်လမှာပြန်လောက်ထားတဲ့တပတ်ကဟာနဲ့ပြင်ရှင်ဟာငါ့ရဲ့အဲ့ဒီအိတ်ချင်းကြောင့်လူတွေကလန်းဆန်းတယ်အိတ်ချင်းကြောင့်အလုပ်ကိုပုံတယ်အိတ်ရေးပြက်တဲ့အတွက်ကြောင့်ကျွန်တော်တို့ sleep deprivation လို့ခေါ်တယ်ခုနကပြောလို့ဘာခေါ်လဲဆိုရှင်အာရုံမစုဆိုင်နိုင်တော့ဘူးကံဟာမငြိမ်ဘူးဒေါသပိုပြက်တယ်လုပ်ငန်းခွင်ထဲမှာစိတ်မကြည်ဘူးနောက်ခါကားမောင်းရင်းနဲ့ငိုက်လာတဲ့ခါကျတော့တိုက်တာတွေဖြစ်နိုင်တယ်လေသွားရင်နဲ့လမ်းလျှောက်ရင်နဲ့လမ်းပေါ်မှာလျှောက်ရင်နဲ့ငိုက်တဲ့တဲ့ကြောင့်သူများကကိုယ်ဝင်တိုက်သွားနိုင်တယ်။မြောင်းဝင်းကိုပြုတ်ကျနိုင်တယ်။ဒါတရားအရေးပြည့်လို့ဖြစ်တဲ့အားတွေအကုန်လုံးကာကွယ်သွားနိုင်တယ်။ဒါတွေကိုအိတ်ဆေးတောက်မှာမဟုတ်ဘဲနဲ့ခုနပြောတဲ့ sleep hygiene နဲ့လုပ်သွားမယ်ဆိုလို့ရှိရင်အားလုံးဟာခုနကအိတ်ဆက်နားနေမှုပြည့်ပြည့်ဝဝရမယ်။ကျွန်တော်ခုနပြောတော့9နာရီလောက်အိတ်နိုင်မှုအတည်ထားဖို့ငွေးကြပါ။ပြီးရင်ဒါအပုံမှန်အများအားဖြောပြတယ်။တရက်တလီမှာအိတ်ပြတ်တယ်။ဒါပေမဲ့နောက်နေ့ပြန်ပြီးတော့ဘလို့အိတ်မလဲဆိုတာကို sleep hygiene နဲ့အိတ်ဆေးမပါဘဲနဲ့နော်အဲ့တော့နွားနို့တွေတောက်ရမလားမေးကြတယ်စောစီ2နာရီလောက်ကြိုတောက်ထုတ်လို့ရတယ်ဓမင်းနေစားမလားမှန်တယ်ဆိုအဲ့တော့2နာရီတော့အဲ့မှာငိုက်မငိုက်နိုးချစီတဲ့အစာအဟာရတွေမပါအောင်တော့ကျွန်တော်ဂရုစိုက်ရမှာပေါ့ကေဖိန်းဓာတ်တွေကော်ဖီတွေလက်ဖက်ရည်တွေလက်ဖက်တုပ်တွေဆိုတာကလူတွေလမ်းနေတော့အဲ့တချို့ကဆေးတွေလည်းရှိသေးတယ်ဆေးဝါးတွေမွေးဆေးဝါးအရက်အလွန်ကြုံတောက်ပြန်လဲအဲ့မပြောပြန်ဘူးတော့ဘွေးစေးဝါးကြောင့်လည်းအိမ်မပြောင်း secret အရန်တောက်ရင်လည်းအိမ်မပြောင်းပြန်ဘူး။ဒါမှမဟုတ်ချိုးတွေထလာရင် secret ထတော့လည်းပို့ပြီးအိမ်မပြောင်းဘူး။ဒီတော့အဲ့ရင်အေးကိုအဲ့ဖို့ကြိုးစားရင်းနဲ့ညဘက်မှာနိုးနေပြီဆိုကြပါစို့။ခဏခဏနာယူမကြည့်ပါနဲ့တဲ့။ခဏခဏနာယူကြည့်ရင်ပို့ပို့ပြီးတော့သူ့မှာအိမ်မပြောင်းနိုင်တော့ဘူး။အဲ့တော့နာယူမိလိုက်ပြီးတော့နာယူဘက်လောက်ထိသူကြိုးစားတော့အိမ်လိုမရငါလက်သည်ရှိတော့အိမ်ကလေးကထွက်လိုက်ပါ။ထွက်ပြီးတော့အပြင်မှာတစ်ခုခုဆိတ်သွားရောဝင်စရာသွားလှုပ်လိုက်ပါ။အဲ့အလုတ်ကနိုင်ွက်ဖြစ်နေတယ်မှာတနာရီဖြစ်နေပြီပြန်လာပြီးတော့ခုနပုံစံနဲ့ပြန်အိတ်လိုက်ပြန်အိတ်ပြောသွားပါလိမ့်မယ်။ဒါကြောင့်ကျွန်တော်ပြောတာအိတ်ရာထဲမှာရုပ်တည်များ노လာခဲ့သရှိတော့။နော်ကျွန်တော်ကဒါအတင်းအကျပ်တနာရီလောက်အထိစူးစမ်းပြီးလှိမ့်လိုက်လှိမ့်လိုက်လှိမ့်လိုက်အိတ်နေ။တခါကျတချို့တွေကခြေရောက်ခြေလှုပ်လက်လှုပ်ဆိုတဲ့ယောဂါရှိတဲ့လူတွေရှိတယ်။အလကားနဲ့ခြေရောက်တွေရမ်းလက်တွေရမ်းတာ။အဲ့လူတွေကပို့ပြီးအိတ်မပြောတတ်ဘူး။ပန်းနိုင်ရင်ကြက်တော့မကောက်ဟောက်တဲ့လူတွေပို့ပြီးအိတ်မပြောတတ်ဘူး။နော်အဲ့လိုမျိုးတွေကြောင့်ကျွန်တော်ကဒါမျိုးတွေကိုကျွန်တော်ကရှောင်ရှားရမယ်။အဲ့တော့အိတ်ဖို့အိတ်မွေချတာမျိုးမဟုတ်ဘဲနဲ့ကိုယ့်ကိုယ် sleep ritual လေးတွေ၊ကြပြာလေးတွေ၊စာလေးတွေ၊ music လေးတွေ၊ဂီတသားရညင်ညောင်းတဲ့စူညံတဲ့ဒုံတိုင်းတွေကပို့ပြီးတော့ကိုယ့်အတွက်ကိုအေးရေကိုပြည့်စေရအောင်အဲ့တော့ညင်ညောင်းတဲ့ဂီတသံလေးပဲဖြစ်ဖြစ်နော်မှုရလေးအေးမြတ်အေးမြနေရလေးကအစနောက်တစ်ခုကအိတ်မအိတ်ခင်15မိနစ်လောက်ကြိုပြီးတော့ယူနွေးပူပူလေးချိုးလို့ရသေးတယ်တဲ့ဒါကိုခန္ဓာအဲ့တော့မှလမ်းအဲ့တော့မှအိတ်ပို့ပြီးတော့အိတ်စေခြင်းနဲ့အဲ့တော့ယူနေပူပူလေးရေအေးသွားချိုးအောင်မှာမဟုတ်ဘူးဒါတွေအားလုံးက sleep hygiene လို့ခေါ်တဲ့အိတ်ဆေးမပါဘဲနဲ့အိတ်ပျော်စေတဲ့နည်းလမ်းများဖြစ်ပါတယ်ပြီးတော့အိတ်မပြေးပြက်တဲ့လူတွေကကျွန်တော်ပြောသလိုသေနှုန်းတွေလည်းပိုများတယ်အိတ်ပုတ်ကြီးတဲ့လူတွေကလည်းသေနှုန်းတွေပိုများတယ်ဒါကြောင့်အိတ်ချင်းဟာဆေးပညာမှာဆိုလို့ရှိရင် sleep medicine ဆိုပြီးတော့သီးသန့်အထုကုပါဒရာတစ်ခုရှိပါတယ်အဲ့ဒါဒါတွေကိုကုတဲ့ဆရာကြီးပို့ပြီးတော့ကျွမ်းပါတယ်ကျွန်တော်တို့အနေနဲ့ဒါလူတွေကိုပညာပေးတဲ့အနေနဲ့အိတ်တိုင်းအိတ်ချင်းတိုင်းအိတ်ချင်းတိုင်းအိတ်ဆေးမတောက်ဖို့ရယ်နော်
အိတ်ဆေးမပါပဲနဲ့အိတ်တဲ့နီးတွေကိုကျွန်တော်တို့ဒီသိခြင်းအားဖြင့်လူတိုင်းမှာအိတ်ဆက်နားနေကြအောင်လမ်းဆန်းပြီးတော့လူတွေမှာတက်ကြွပြီးတော့နော်အားလုံးဟာကစိတ်ပျော်ရွှင်ပြီးတော့နေနိုင်ပါတယ်ဆိုတဲ့အကြောင်းပြောကြတဲ့ဒီတစ်ပတ် sleep hygiene နော်အိတ်ဆေးမပါပဲနဲ့အိတ်ဆက်နားနေခြင်းအကြောင်းဟောပြောချက်ကိုဒီမှာပဲကျွန်တော်အနာကွင့်ပြပါခင်ဗျာ